င်းကြပါရှင်။ရန်ကုန်ခေတ်သစ်မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။စစ်တွေဈေးတွေကိုစစ်ကောင်စီရဲ့ရေတဲ့သမော့ကလက်လက်ကြီးနဲ့ပြစ်ခတ်တက်ခတ်မှုကြောင့်ပြည်သူစနုံးဟာသေဆုံးသွားရပြီး80အခန့်အတန်းရရှိပါရယ်။ရန်ကုန်သင်္ကန်းကျွန်းမြို့နယ်မှာပြည်ရင်းခွန်ဦးစီးဌာနပိုင်းမြေလို့ဆိုပြီးနှစ်ပေါင်း30ကျော်နေလာတဲ့ပြည်သူတွေကိုအတင်းအဓမ္မအိမ်တွေဖျက်ခိုင်းတဲ့အတွက်ကြောင့်ပြည်သူတွေအုံးမဲ့အိမ်မဲ့ဖြစ်သွားတဲ့တဲ့ရင်ပါဝင်နောက်ဆုံးရတဲ့တဲ့တွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့တစ်ပုဒ်ကတော့ရခိုင်ပြည်နယ်စစ်တွေမြို့ကကိုရီးယားစစ်ကမ်းဈေးအတွင်းကိုအကြမ်းဖက်စစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တက်ခတ်တာကြောင့်ပြည်သူ12ဦးဟာသေဆုံးသွားရပြီးအယောက်80ခန့်ဒဏ်ရာရှိခဲ့လို့သိရှိရပါတယ်။မနေ့ကမနေ့ပိုင်းအချိန်ကရဲတဲ့တင်မောဘော်ကနေလက်နဲ့ကြီးနဲ့ဈေးတဲကိုပြစ်ခတ်တက်ခတ်ခဲ့တာလည်းဖြစ်ပါတယ်။ဒါဟာအကြမ်းဖက်စစ်ကောင်စီကရွေချက်ရှိရှိနဲ့ပြစ်ခတ်တာဖြစ်တယ်လို့လည်းရခိုင်တပ်တော် AA ကပြောဆိုပါတယ်။အဲ့ဒီပြစ်ခတ်မှုကြောင့်ပြည်သူ12ဦးဟာသေဆုံးသွားခဲ့ရတယ်လို့အယောက်80ခန့်ဟာလည်းဒဏ်ရာရှိခဲ့ပြီးအဲ့ဒီတည်းက32ဦးဟာအပြင်းထန်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။အကြမ်းဖက်စစ်တပ်ပြစ်ခတ်လိုက်တဲ့စစ်တွေမြို့နယ်အနီးပတ်ဝန်းကျင်တစ်ဝိုက်ဟာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘူးလို့လည်းအေအေကပြောပြပါရယ်အများပြည်သူလူထုဇေယောင်ဇေးဝယ်လူစီကားနေတဲ့အချိန်မှာအကြက်ဖက်စစ်တပ်ကအခုလိုအစုလိုက်အပြုံလိုက်တေဆုံးစေဖို့အတွက်တမင်တကာရွေချက်ရှိရှိနဲ့ပစ်ခတ်လိုက်တာဖြစ်ပြီးဒီလုပ်ရဟာစစ်ရွာဆွေးမှုကိုပြောင်ပြောင်တင်းတင်းလျဲစရဲကျွတ်လိုက်တာဖြစ်တယ်လို့လည်းရခိုင်တပ်တော်အေအေကပြောဆိုလိုက်ပါရယ်ရှင်စကန်တန်တဲ့တပုတ်ကိုတင်ဆက်ပေးကြပါရစေ။စကန်တန်မြို့မျိုးအတကတိကျောင်းကိုဝင်ရောက်လာတဲ့စစ်ကား6စီးကိုဒရုန်းနဲ့ပုံကျဲတိုက်ခတ်ခဲ့တယ်လို့ CDSOM မြောင်မျိုးနယ်ပြည်သူ့ကာကွယ်ရေးနှင့်လုံခြုံရေးအဖွဲ့အစည်းကသိရှိရပါရစေ။ဖေဖော်ဝါရီလ28ရက်နေ့မှာမြို့မျိုးအတကတိကျောင်းဝင်တွင်တံပြားကား6စီးနဲ့ဝင်ရောက်လာတဲ့အင်အား200ပါအကြမ်းဖက်စစ်ရင်တန်းကို CDSOM001 drone တင်တဲ့မဟာမိတ်ပြည်သူ့ကာကွယ်တပ်တွေရှားထူဝနီးပညာ face win drone ဖွဲ့တွေနဲ့တိုက်ခတ်ခဲ့တာလည်းဖြစ်ပါတယ်။အဲလိုတိုက်ခတ်ခံရပြီးရဲ့နောက်မှာအကြမ်းဖက်စစ်တပ်ဟာညနေပိုင်းလောက်မှာစစ်ကား3စီးထပ်မံရောက်ရှိလာပြီးအင်အား300နဲ့မြို့မျိုးအထက်ကတဲ့ကျောင်းမှာတက်ဆွဲခဲ့တာဖြစ်ပြီး60မမလက်နဲ့ကြီးတွေနဲ့မြို့ပေါ်ကနေအိမ်တွေကိုပစ်ခတ်ခဲ့လို့လည်းသိရှိရပါတယ်။အဲ့လိုပစ်ခတ်မှုကြောင့်မာကရက်ကွက်ကအသက်85နှစ်အရွယ်ရှိတဲ့အဖွားတို့ဈေးကွေစေးစင်ကအမျိုးသားတို့အပါအဝင်နန်းစီဒီယန်ထွေးအုပ်ဝန်ထမ်းတို့တို့တည်ဆုံသွားခဲ့ရပြီး9ဦးအားဒဏ်ရာရှိခဲ့လို့သိရှိရပါတယ်ရှင်။ရန်ကုန်တိုင်းရံတန်းတပုတ်ကိုတင်ဆက်ပေးကြပါရစေ။ရန်ကုန်တိုင်းသင်္ကန်းကျွန်းမြို့နယ်မှာပြည်တွင်းအခွန်များဦးစီးဌာနပိုင်းမြေလို့ဆိုပြီးနှစ်ပေါင်း30ကျော်နေထိုင်လာတဲ့ပြည်သူတွေကိုအတင်းအဓမ္မအိမ်တွေဖျက်ခိုင်းလိုက်တဲ့အတွက်ကြောင့်ပြည်သူတွေအုံးမဲ့အိမ်မဲ့ဖြစ်သွားတယ်လို့ဒေသနေပြည်သူတွေကပြောပြပါရစေ။ရန်ကုန်မြို့သင်္ကန်းကျွန်းမြို့နယ်ငမြင်းဆောင်ခရက်ကွယ်မြေထားရိတ်တလန်မြေတန်းရက်ကွယ်အမှတ်44မြေခွတ်အမှတ်နှစ်မြင်းဆောင်ခပေါ်မှာတိစောက်ထားတဲ့သင်္ကန်းကျွန်းမြို့နယ်ပြည်ရင်းခွန်များဦးစီဌာနမှုယုံလို့ဆိုကနှစ်ပေါင်း30ကျော်နေထိုင်လာတဲ့ပြည်သူတွေကိုအတင်းအကျပ်ရှေ့ပြောင်းခိုင်းတာဖြစ်ပြီးနေအိမ်တွေကိုဖျက်သိမ်းခိုင်းနေတာလည်းဖြစ်ပါတယ်။ဖေဖော်ဝါရီလ29ရက်နေ့နောက်ဆုံးထားပြီးဖေရှားပေးရန်အတွက် notice စာပေးပို့ခဲ့တာဖြစ်ပြီးမဖယ်ပေးရင်ဘရိုဇာနဲ့ဖြစ်မယ်လို့သင်္ကန်းကျွန်းမြို့နယ်ငမြင်းဆောင်ခရက်ကွယ်အုပ်ချုပ်ရေးမှူးကျော်ကျော်အေးကရဲရင်တဲ့သူလိုက်လံချင်းချောက်ခဲ့တာလည်းဖြစ်ပါတယ်။အဲလိုချင်းချောက်ဖြတ်ခိုင်းတာကြောင့်ပြည်သူတွေဟာဖေဖော်ဝါရီလ28ရက်နေ့ကနေအိမ်တွေကိုဖျက်ပစ်လိုက်ပြီးအုံးမဲ့အိမ်မဲ့ဖြစ်ကုန်တယ်လို့လည်းဒေသခံတွေကပြောပြပါတယ်။စစ်ကောင်စီဖြတ်ခိုင်းတဲ့နေရာဟာဒေါ်ဆန်းစုကြည်လက်တပ်တုံးကစမတ်ကတ်တွေရရှိထားတဲ့နေရာတွေဖြစ်တယ်လို့ရက်ကွက်နေပြည်သူတို့ကရန်ကုန်ခေတ်သစ်တရနာကိုပြောပြပါတယ်ရှင်။ရှမ်းပြည်နယ်သတင်းတစ်ပုဒ်ကိုကြည့်အောင်ပါ။ရှမ်းပြည်နယ်တောင်ပိုင်းရွာငယ်မြို့နယ်မှာလောင်ကစားဝိုင်းကိုဝင်ရောက်ဖျက်ဆီးခဲ့ရမှာဖုန်းနဲ့ငွေသား30ကိုသိမ်းဆည်းရရှိပြီးလောင်ကစားဝိုင်းတွေကိုမီးရှို့ရှင်းလင်းလိုက်တယ်လို့ရွာငယ် PDF JPRF တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပြပါရယ်ဖေဖော်ဝါရီလ28ရက်နေ့ညပိုင်းအချိန်ကရွာငယ်မြို့နယ်မြိုင်တိုက်နယ်မြောက်လက်ကုံကျွရမှာဘောလုံးလောင်ကစားဝိုင်းကိုဗန်းပြပြီးကျင်းမိုးကြုံကုန်ကင်းအဆရှိရဲ့လောင်ကစားဝိုင်းတွေပြင်မွေးရဆေးဝါးတွေကိုပါရောင်းချနေရလို့သတင်းရရှိတာကြောင့်ဝင်ရောက်ဖမ်းဆီးခဲ့တာဖြစ်တယ်လို့လည်းရွာငန် PDF ကပြောပြပါရယ်အဲ့လိုဝင်ရောက်ဖမ်းဆီးရမှာလောင်ကစားပြုလုပ်သူ26ကိုဖမ်းမိခဲ့ပြီးကျင်းတန်10ချက်စီပေးပြီးပြန်လွတ်ပေးခဲ့တယ်လို့ရွာငန် PDF တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပြပါရယ်ရွာငန်ပင်းတရာစတဲ့ဒေသတွေမှာစစ်တပ်အရာရှိတွေနဲ့ပြူစောထီးတွေဟာလိုင်းကျေဆက်ကျေးတွေယူပြီးလောင်ကစားဝိုင်းတွေကိုတွင်တွင်ကြဲကြဲနေရာအနှက်မှာဖွင့်လှစ်ပေးနေတာဖြစ်တယ်လို့လည်းသိရှိရပါတယ်။လောင်ကစားဝိုင်းအပြင်မွေးရဆွေးတွေကိုလည်းစစ်တပ်လောက်ကပြူစောထီးတွေကရောင်းဝယ်ဖောက်ကားနေတယ်လို့လည်းသိရှိရပါတယ်ရှင်။
မန္တလေးရတဲ့နေ့တပုတ်ကိုတင်ဆက်ပေးခြင်းပါတယ်မန္တလေးတဲ့မရိယာမြို့နယ်ကကြေးရွာတွေကိုအကြက်ဖက်စစ်တပ်ဟာစစ်ကြောင်းထိုးဝင်ရောက်ပြီးတတ်တော်62နှစ်ရှိတဲ့တန်ဃာတော်တပန်းနဲ့ပြည်သူ၃ဦးကိုတပ်ဖြတ်ခဲ့တယ်လို့မရိယာမြို့နယ်ပကပပြန်ကြားရေးတောင်ခံကိုဘိုးတော့ကပြောပြပါတယ်ဖေဖော်ဝါရီလ28ရက်နေ့မှာမရိယာမြို့နယ်မြို့ရင်စင်ရွာကိုစစ်ကြောင်းထိုးလာတဲ့အကြက်ဖက်တပ်သ
တ်ခဲ့တာလည်းဖြစ်ပါတယ်။ဒါ့အပြင်ရွာတွေကလက်ဆက် transformer အိုးကိုလည်းပြစ်ခတ်ဖျက်ဆီးခဲ့လို့လည်းသိရှိရပါတယ်။ပြည်သားရဲ့ရွာကိုထပ်မံဝင်ရောက်စီးနှင်းမှုကြောင့်တပ်တော်63နှစ်အရွယ်ရှိတဲ့တန်ဃာတော်တစ်ပါးဟာကြီးနံထိမှန်ပြီးပြန်လုံတော်မှုသွားခဲ့လို့လည်းသိရှိရပါတယ်။ဒါ့အပြင်ဖုံးတော်ကြီးကျောင်းတွင်တင်းရှောင်နေတဲ့ပြည်သူတွေနဲ့တန်ဃာတွေစီကနေလည်းပတ်စံတွေကိုရှာဖွေပြီးလူရဲသွားကပြန်လည်ထွက်ခွာသွားတယ်လို့သိရှိရပါတယ်။ပြန်လည်ထွက်ခွာသွားတဲ့အကြမ်းဖက်စစ်ကြောင်းဟာစင်ရွာကျေးရွာနေပြည်သူတို့ကိုဖမ်းဆီးခေါ်ဆောင်သွားပြီးခြေတော်ရကျေးရွာအနီးကိုရင်လေးတောင်မှာပြစ်တက်သွားတယ်လို့လည်းသိရှိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုဒ်ကတော့အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ကလွှတ်တော်ကိုယ်စားလှယ်နဲ့ရခိုင်တပ်တော် A ကတာဝန်ရှိသူတွေတွေ့ဆုံပြီးနယ်ဇလန်ဖောက်လုပ်ရေးအတွက်ဆွေးနွေးခဲ့ကြတယ်လို့အိန္ဒိယနိုင်ငံကမီဒီယာတွေရဲ့သတင်းဖော်ပြချက်အရသိရှိရပါတယ်။နယ်ဇလန်ကဖောက်လုပ်ရေးလုပ်ငန်းကိုအိန္ဒိယလွှတ်တော်မှကကြည့်ရှုခဲ့တာဖြစ်ပြီးရခိုင်တပ်တော်ကလည်းလုံခြုံရေးယူပေးခဲ့လို့သိရှိရပါတယ်။အဲ့ဒီနယ်ဇလန်ဟာအိန္ဒိယနိုင်ငံနဲ့မြန်မာနိုင်ငံကြားဆက်သွယ်ရေးလမ်းမတစ်ခုဖြစ်လာမှာဖြစ်ပြီးအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်နဲ့ပလောဝမြို့နယ်ကိုဆက်သွယ်မဲ့လမ်းဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အခုတော့ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကျေးဇူးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျေးမာများပါ